မင်္ဂလာပါဒီနေ့တော့ကျွန်တော်ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော်တို့အခုကျွန်တော် studio with အကြောင်းနေကျွန်တော်ပြောနေတာပေါ့နော်အဲ့တော့အဲ့အကြောင်းထဲမှာဒီတစ်ခေါက်တော့ကျွန်တော်တို့က delay effect ကိုသုံးပြီးတော့ studio with နေတခုရအောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာလေးကိုကျွန်တော်ပြောချင်တယ်ဗျအဲ့တော့ကျွန်တော်ဒီမှာ audio file လေးတခုကိုကျွန်တော်ဆွဲထည့်လိုက်မယ်နော်အဲ့ကောင်လေးကိုကျွန်တော်က channel 1ထဲမှာပေးထားလိုက်မယ်နော်ပြီးတော့သူကကျွန်တော်ဟိုပါပေါ့နော်ဒီ mono studio with တခုရအောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာကိုပြောချင်တာဖြစ်တယ်ဒီကောင်ကကျွန်တော် mono လုပ်လိုက်မယ်နော်မိတ်ဆွေတို့အနေနဲ့တော့ headphone လေးနဲ့နားထောင်ရင်တော့ပို့ပြီးတော့အဆင်ပြေလိုက်မယ်ဗျသိတာပေါ့နော်ဒီမှာ mono ကြီးဖြစ်နေတယ်အဲ့ဒါသိတာပါအောင်ကျွန်တော် wave candy တွေကနော်ယူပြီးတော့ကျွန်တော်ပြမယ်နော်ဒီမှာအလဲမှာပဲအချောင်းကြီးတစ်ခုအနေနဲ့ center မှာပဲရှိနေတယ်သူ့ကိုပန်ခွဲလို့ရှိရင်လည်းအဲ့လိုပဲအချောင်းလိုက်ကြီးပဲเนาะ left ဆို left right ဆို right အဲ့လိုလက်တော့ရောက်သွားမှာပေါ့ဗျာအဲ့ဟာကိုကျွန်တော်တို့က delay effect နဲ့ဘယ်လိုလုပ် studio with တွေတခုရအောင်ဒီ mono လုပ်မလဲဆိုတဲ့ဟာလေးကိုကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်ကဒီမှာဒီကောင်ကလည်း insert 1ကနေပြီးတော့သူ့ကိုကျွန်တော် insert 2တဲ့ကိုเนาะပတ်စည်းခွဲထုတ်ပေးလိုက်မယ်ပတ်စည်းခွဲထုတ်ပေးပြီးတော့မှကျွန်တော်ဒီထဲမှာ insert 2ထဲမှာအဲ့ဒါကြည့်မယ်နော် insert 2ထဲမှာကျွန်တော် delay လေးထည့်လိုက်မယ်ဒါကိုကြိုက်တဲ့ delay ပေါ့နော်ဒီမှာကတော့ကျွန်တော်လွယ်လွယ်ကူနော် delay 2ကိုပဲကျွန်တော်ယူလိုက်မယ်နော်ယူပြီးတော့ဒီမှာ dry ဆိုဟို delay အကြောင်းတော့ကျွန်တော်ဟို tutorial လေးတစ်ခုเนาะဒီ Fruity Delay 2အကြောင်းကျွန်တော်လုပ်ထားတာရှိတယ်အဲ့ဒါလေးကိုကျွန်တော် description မှာလည်းကျွန်တော်ထည့်ပေးထားလိုက်မယ်เนาะမိတ်ဆွေတို့ ਨੇ ဒီမှာတော့အများကြီးကျွန်တော်မပြောတော့ဘူးเนาะ Delay 2အကြောင်းလေးကိုdelay မပြခင်မှာ delay မထည့်ခင်မှာကျွန်တော်သူ့ကိုကျွန်တော်ဒီတိုင်းပန် left right ခွဲလိုက်လို့ရှိရင်လေနော်ဒီမှာ studio with ကမရဘူးဒီတိုင်းပဲသွားနေပါဘာလို့လဲဆိုတော့သူက signal နှစ်ခုကတူနေလို့နော်အဲ့တော့ကျွန်တော်တို့ကအဲ့ကောင်လေးကိုကျွန်တော် delay effect လေးထည့်လိုက်မယ် delay effect လေးထည့်ပြီးွားရင် delay မှာကျွန်တော်ကနော်အနေဆုံးပေါ့နော်နည်းနည်းလေးပဲကျွန်တော်ရွှေ့မယ်ဖွင့်ကြည့်မယ်ဆိုရင်ကျွန်တော်အများကြီးမပြင်ရသေးဘူးเนาะဟိုဒါကတော့ကိုမိတ်ဆွေတွေနဲ့ကိုစိတ်ကြိုက်ကျွန်တော်တို့နော်volume လေးပါရပါတော့ဒါကတော့ကိုကြိုက်တဲ့ဟာကိုပန်ကိုကျွန်တော်တို့ထပ်ပြီးတော့ပြင်လို့ရမှာပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်တို့ခုနကဒုတ်ချောင်းကြီး center ကြီးမှာသွားနေတဲ့ဟာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ဒီ width တွေတခု studio width တွေတခုပြန်သွားပြီပေါ့နော်ဒီမှာကျွန်တော် delay မထည့်ဘဲနဲ့ဆိုရင်အချောင်းလိုက်ကြီးသွားတယ်ကျွန်တော် delay လေးထည့်လိုက်တယ်နော် earphone လေးနဲ့နားထောင်လို့ရှိရင်တော့ပို့ပြီးတော့အဆင်ပြေတာဖြစ်ပါတယ်ခင်ဗျအဲ့တော့ delay amount ကိုတော့ကျွန်တော်တို့လိုချင်တဲ့အနေအထားတစ်ခုကိုကျွန်တော်တို့ရွှေ့မှာပေါ့နော်ကျွန်တော်တို့လိုချင်တဲ့အနေအထားတစ်ခုအရင်ရွှေ့မယ်ဒါကတော့ကျွန်တော်တို့ဟိုအခုဒီမှာကျွန်တော် piano တန်လေးကိုကျွန်တော် mono လုပ်ပြီးတော့ကျွန်တော်လုပ်ပြတာဘယ်ဟာမှာပဲထားပေါ့နော်ဘယ်ဟာမှာပဲတုံးကျွန်တော်တို့က studio with ရအောင်လို့ကျွန်တော်တို့ delay နဲ့လုပ်လို့ရတယ်ဆိုတဲ့ဟာလေးကိုကျွန်တော်ပြောခဲ့တာဖြစ်ပါတယ်ခင်ဗျနော်ဒါကတော့ကိုသုံးခြင်းနဲ့ကိုလိုချင်တဲ့ပုံစံပုံမူတည်ပြီးတော့ကျွန်တော်တို့ delay time ကိုကျွန်တော်တို့ရွှေ့ပြီးတော့ကျွန်တော်တို့သုံးရမှာဖြစ်ပါတယ်